ကိုစိုးညီရဲ့ဆန္ဒရဟုတ်ဘူးဟုတ်ပါအဲ့ဒါပြောတာပါကျွန်တော်တို့မှာဒီကိုမောင်နှမတွေစုံတော့မှကျွန်တော်ချင်းလေးဟစ်ချင်ပါသေးတယ်အဲ့တော့ကျွန်တော်တို့တာပဲဆုံးပါပါထုံးတဲ့တိုင်းကျွန်တော်ဂီတာကော့ကမမှတ်နိုင်တော့ကိုစိုးညီကကင်ပြီမှားသွားရင်ပွင့်ပြကြပါနဲ့ကျွန်တော်ပါလို့သူ့ပြပါကျွန်တော်မှားသွားလဲဆက်ဆိုပေးပါโอเคအဲ့ဆိုမဲ့တချင်လေးမိတ်ဆက်ပြီညီမလေးကြောက်ကြတဲ့ရေးတာနော်ဟုတ် straight the one ဟုတ်အဲ့ကျွန်တော်ရင်တစ်ဖက်လဲလိုက်ဟုတ် Looks like we made it. Look how far we've come, my baby. We might have took the long way. We knew we'd get there someday. They said, I bet they'll never make it. But just look at us holding on. We're still together, still going strong. You're still the one I run to, the one that I belong to. You're still the one I want for life. You're still the one that I love, the only one I dream of. You're still the one I kiss good night. Ain't nothing better. We beat the odds together. I'm glad we didn't listen. Look at what we would be missing. They said, I bet they never make it. But just look at us holding on. We stay together, still going strong. You're still the one I run to, the one that I belong to. You're still the one I want for life. You're still the one that I love, the only one I dream of. You're still the one I kiss good night. You're still the one I run to, the one that I belong to. You're still the one I want for life. You're still the one that I love, the only one I dream of. You're still the one I kiss good night. I'm so glad we made it. Look how far we've come, my baby. ဒီတစ်ချင်းကိုငကိုတော့တကိုင်းစုလာပြည့်တဲ့မှာ3ယောက်ပဲဟဲ့မလို့စဉ်းစားတာသူကြတော့ညီမလေးကျော်ရွေးသွားတော့ဆိုပြတော့အမှတ်တရဖြစ်ပါโอเคပါဒါဆိုလို့ရှိရင်တချင်းဆိုတဲ့သူတွေရောက်နေတော့တချင်းနဲ့ဆိုင်တဲ့ game အသစ်လေးတခုကိုဒီနေ့လာပြည့်မှာမိတ်ဆက်ပေးဖို့စဉ်းစားရတယ်အဲ့ဒီ game လေးကိုစော့ဖို့နှစ်ဖွဲ့ခွဲရမယ်နှစ်ခွဲမယ်ဆိုတော့တို့ထိုင်းတဲ့တိုင်းခွဲရအောင်နော်တို့တော့ခွဲလို့ပဲအဆင်ပြေတယ်ဟုတ်လားဒီဘက်တော့ဒီဘက်တော့โอเคအဲ့ရောဟိုဘက်ကိုဘာမှမလုပ်နဲ့ဒီမှာချင်းတော့တော်များသိတယ်အဲ့တော့အမဲလိုချင်လားအဖြူလိုချင်လားအမဲယူရတဲ့အဖွဲ့ဆိုတော့ကြိုက်တာရွေးခွင့်ပေးတာလားလိုမျိုးလေဟုတ်ကြွားလေးပဲလုံးဝတိုင်းတော့ဟုတ်ပြီလို့စားအဲ့ဆိုပေးတာမလို့ချင်ဘူးလေးလေးတင်းတင်းပဲယူတော့မပေးအောင်ပေးတာမလို့ချင်ဘူးအဲ့တော့ဒါချစ်လို့စားပါတကယ်တင်နော်အများလည်းရောက်တော့လူရှိမှချစ်လို့ပိုစားတာပါနော်အဲ့တော့အဲ့ဒီမှာကျွန်တော်တို့ကတချင်းနာမည်လေးတွေကိုရေးပေးထားတယ်ဒါပေမဲ့မကြည့်နဲ့မကြည့်ဘူးကျွန်တော်တို့ဘက်ကမကြည့်ဘူးဒီလိုမျိုးဖွင့်ပြပေးမယ်အဲ့မှာတချင်းနာမည်ရေးထားတယ်အဲ့ဒီတချင်းနာမည်နဲ့ပတ်သက်တာကိုဆိုပြရမှာဒီဘက်ကလူသိအောင်လို့ဟုတ်တယ်ကျွန်တော်တို့ပြန်သိရလို့ဥပမာဆိုပြမယ်ဆိုပြမယ်ဆိုပေမဲ့ဗဇက်ဖွင့်လို့မရအောင်ဟောညီးပြမှာပေါ့ဟုတ်တယ်ဟုတ်တယ်ဗဇက်ဖွင့်လို့မရအောင်ချင်းကောရဲအလိုက်ညီးပြမှာဘုံပါပဲချင်းများသူစီပါဆိုmelody ပေါ့နော်တည့်ရတာနဲ့တော့ပြောရမှာနော်တည့်ရင်တော့ပြောရမှာပေါ့တည့်ရတာလည်းမတည့်ဘူးဒီဘက်ပြောတဲ့လူကကျွန်တော်တို့အမှတ်ရမှာကျွန်တော်တို့မြင်များသိတယ်ကျွန်တော်အမှတ်ရတယ်ဆိုโอเค
အဲ့တော့နိုင်တဲ့လူကိုကျွန်တော်တို့ကမသိရပြောလို့မရဘူးအဲ့လိုလည်းမရဘူးကအပျော်ဆော့တာဖြစ်တဲ့အတွက်နိုင်တဲ့လူတွေကိုဘာမှမပေးဘူးဒါပေမဲ့ဆော့မယ်လေနိုင်ရတယ်ပေါ့နော်နိုင်ရโอเคဆော့ပါ အမှန်နဲ့ကိုစိုးရကျွန်တော်နှစ်ဖူးဝိုင်းတောက် နဖူးဝိုင်းတောင်ဆိုရင်โอเคအဲ့ဒီတော့ကျွန်တော်တို့အမှတ်ဘယ်လောက်ရလဲဆိုတာကိုကျွန်တော်ညီလေးကမှတ်ထားပေးမယ်တစ်ဖွဲ့ကဘယ်လောက်နိုင်လဲဆိုတာမှတ်ထားမယ်ဒါပေမဲ့ကျွန်တော်ကကျတော့အချိန်ဘယ်လောက်ကြာလဲဆိုတာမှတ်ထားမယ်โอเคနော်စမယ်နော်သူတို့အရင်ပေးလိုက်မယ် ဟုတ်ကျွန်တော်စပြပါလားကြီး စကျွန်တော်တို့လူပြရမှာကျွန်တော်တို့ကဆိုပြမယ်မကြည့်အောင်နော်မကြည့်နဲ့ပြချင်မှရှယ်ဖိုးတာ ဟုတ်တယ်နော် မကြည့်ဘူးနော်နောက်နေဆို ဟုတ်တယ်တိလား သိရ ပြောပြလိုက်ပြောပြလိုက်တော့မရပါတော့ဒီလားအချင်းโอเค တယ်မို့နော် ဟုတ်တယ် ချစ်ချစ် ပြေးလေးသားပြီ အော်ဟော မိုးလေးပွဲတော့တတိယ ဘာရပြောဟုတ်လား ရင်းနိုင်လေကိုရင်ပြောနေချင်းလေတိတ်တိုက်နေတယ်အဲ့ဒါမသိတာဟောပြောနေချင်းလေ ဘယ်နာစားဟာလေဟိုဝေးမာနေ ကိုမေးတော့လည်းပေးလိုက်တယ်အချစ်နဲ့အချစ်ခေါ်လာမင်းနေမဝေးလာရောပေါ့ကဲဆိုရင်လေမင်းနဲ့တူကြကအဲ့ဒါပါ စီနာလေမူ ဟန်နီ မဟုတ်သူဝေးခဲ့ပြီ စောစော ဒီလေးယူ ဒီလေးယူဆိုရကျွန်တော်လည်းကို တယ်ကြောင်းရင်းလေးယူ ကိုတမင်းလေးက နိုင်မယ်ဒါလည်းက ကျွန်တော်ငငယ်ကခဲနေမှာ ဆရာမ ကိုရမိုက်ဆိုပြလေအစရမလို့လေ ဒါကိုဘောအာပါ စီမိတ်ထားတော့ တို့တယောက်တူဖူးခဲ့တဲ့စိုက် အော် ကြည့် ဟာတော့နဲ့ပြေလို့ဒါသားရရတယ် ဟုတ်လားအဲ့ဒါ နောက်ဆုံးရထား ပတ် အိုးနေများတယ်ဖြည်းဖြည်းချင်းညောင်းတော့ညောင်းတော့ရတရားမလဲအော်မေးပြီးသွားဆိုကြည့်လေတရားမလဲ နေကြီးရဲ့ ဒီနေ့ကရွှေလေလိုက်မဟုတ်လေ ဆန်နေဆန်နေ တာစစ်တေးလေး လိပ်ပြတန်လေးတေးလိပ်ပြ နေကြီးရဲ့နေ
genuine စီးတာ genuine စီးတာ Oh, wherever you. လက်ပြပြမှာရှိတယ် Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘက်ကပြောမယ် Okay okay သူတို့ရီခဲကလေးပေါ့နော်တချင်းပုတ်ဆောင်တော့အချိန်ကြီးရကြအောင်ပါဆိုတော့ sorry တွေ့ပါနောက်တစ်ခုကြောက်လိုက်မယ် Okayကိုနားရှိသေးချင် Very good အားရပါမေးလား ဒီချာနေပြီလေပေါင်းတယ်လေဟိုရဖြစ်တော့ရွှေအိမ်မတ်တာအော် sorry ကျွန်တော်ဒီဘက်လူကမေးလား အဲ့ဒီမေးတော်ပြီပါတော့ မဟုတ်တာ လောရဲ့ည နာ နူလာလာရီပြောနေလိုက်တာအချစ်အလှသစ္စာ ဟုတ်တယ် မပေါ်တာကောင်းနေဟာလေdon't do it တိုင်း don't do it နေပြီတော့သူတော့ပါပဲနင်းနေလိုက်လို့ ဒီတော့ဘာကောင်းလဲ ရတယ်တော့လာ ဒီလိုတော့တည်မတော့မတည်တော့ကြောက်ပါလိကြောက်ပါလိ Yes I do Yes I do Don't be best man. Ah.ပြောလို့ရမှာဒါလည်းပြောလို့ရ Ai này ăn tôi rồi. ဟုတ်တယ်အဲ့ဒီစမပြောမှာနော်အားပဲလား ဒီပါ ကိုရောပြည့် တက်လီ ရမှာလား ညီရတော့မှာ ဟောတက်40 Bà sao nó có lần như là thua rồi. ဒီနေ့လို့လား Sao đó đi gì? ကျွန်တော်တို့တော်လို့နော် အဲ့တော့ ငါလုံးဝမေ့သေးတယ်ဒီနေ့ကတော့မိုးတိတ်ကြဗျာသူရှိပဲဖွာမျိုးပါအဲ့ဒါမဟုတ်လားငါတက်တက် ယူဖြစ်တတ်
သိတယ်ဒီသူလက်ဆိုတာကအမဲသက်သက်လို့ပြောပါဦး ပြောရလေမင်းငါအဲ့တော့ပြောရလို့ပြောရလေ အမဲဝင် အဲ့တော့ကျွန်တော်ပြောရလေမင်းပြောင်းပြလို့စဉ်းစားလို့ပြောနေတာ လက်ပေါ်မှာဆိုအနာပဲထင်လိုက်တယ် Okay မာရီယာကာရီတစ်ချက်လေးစားခဲ့ကြည့်အောင်သူလည်းပြောပါရ Okay အိမ်ကိုပြန်ခဲ့တော့အိမ်ပြန်ခဲ့တော့မပြီးလိုက်ဘူး那种啊，那种。 chorus ခေါ်ရ 说 စား 啥嘞？အိမ် 好像没有啊，你喏，过来了。 pass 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 Chưa bao giờ. Có rồi rồi. Nói rồi. À phải số mà nó. Từ lúc đấy là số ya mà người hải nhà nóပြောchừng lắm. Nó mà vui gì Ok, bây giờ mà nó. Chỉ bây giờ mà. Mà đây mà. Biết ba bà bị. Nó này nó à. Ok ba, ai đó cho nó luôn.ပြန်ရှင်းလို့ရတယ် Đi lại, chơi lại. Chơi lại. ဟုတ်ပါပြီ။ကျင်းနေပါလေသူတို့နိုင်သွားပါတော့ထားပါတော့သူတို့တွေကအစိုးရ2ယောက်ပါတာ哦ဒီဘက်မှာ1ယောက်နဲ့ဒီဟာ host 2ယောက်ဆိုတော့ Được con rồi. Okay အဲ့ဒါမြန်ကိုကိုလည်းညွှန်ထိုးပြပါလား Sao đâu ra đấy? Nó chưa tới rồi à. โอเคပါโอเคပါအဲ့တော့တချင်းစုံမဲ့တွေက2ယောက်ရှိသေးတယ်ဒါပေမဲ့အခုကအချိန်လေးနဲ့နောက်ကျသွားပြီဆိုတော့ကျွန်တော်ချက်ချင်းပြန်လာခဲ့ပါမယ်ခင်ဗျ